ခေါင်းကိုက်ပြီးဆိုမြင်တွေ့ရသည်မအားလုံးအဆင်မပြေတော့ပါဘူးစိတ်မပူပါနဲ့ဘိုင်ယိုဂျက်စစ်ကခေါင်းကိုက်ခြင်းအလင်းမြန်ဆုံးပျောက်ကင်းစေပါတယ်အလင်းမြန်ဆုံးခေါင်းကိုက်ပျောက်ကင်းစေတဲ့ဘိုင်ယိုဂျက်စစ်နံပါတ်1ကျိုးပဲဆောင်နေပါတယ်။ဒါကြောင့်လဲဆိုကျွန်တော်တို့ကားတစ်တည်းနဲ့ဒီလူတွေကိုပုံဆောင်မှုပေးလို့ပါတယ်။ဒီဘက်ကျွန်တော်တို့ကျိုးပဲဆောင်နေပါတယ်။ရန်ကုန်တိုင်းအစိုးရအဖွဲ့ရဲ့တတိယတနစ်တာအတွင်းဆောင်ရွက်မှုတွေနဲ့ပတ်သက်လို့အစိုးရအဖွဲ့ရုံးမှဇွန်လ6ရက်နေ့ကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ဒီပွဲမှာရန်ကုန်မြို့အတွင်းဆောင်ရွက်နေတဲ့အစိုးရအဖွဲ့ရဲ့ကဏ္ဍပေါင်းစုံကလှုပ်ဆောင်မှုတွေကိုရှင်းလင်းခဲ့ကြပါတယ်။ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကဝိုင်းပီအက်စတင်စဉ်ကဘတ်စကားအသစ်တွေဝယ်ဖို့ရယူခဲ့တဲ့ချင်းငွေတွေခြေသွားပြီးအရင်ခြေဖို့အချိန်ကာလနီးစပ်နေပြီလို့ပြောဆိုလိုက်ပါတယ်။အတွေ့အကြုံခြေသွားပါပြီ။ကျွန်တော်တို့ရဲ့အရင်ခြေကာလအားဖြစ်ဖြစ်ပါတယ်။ကျွန်တော်တို့ကတည်းကနီးစပ်ပြီးရင်ရင်းနှီးမြှင့်ခံထားပါတယ်။ဒီအတွက်ကျွန်တော်တို့အနောက်၅နှစ်မှာပြည့်စွက်နေတဲ့အဝါရောင်ကားဒီအားလုံးကကျွန်တော်တို့အဲ့ကုမ္ပဏီကနေတရားရကတော့ကဆိုင်သွားတော့ပါပဲဖြစ်ပါတယ်။ကျွန်တော်တို့ခြေရတဲ့အခြေပေါ်မှာတော်တော်ကိုနေပါလေအခုကျွန်တော်တို့ကအရင်ချိန်ကာလတော့တော်တော်ကိုကြီးနေပြီဖြစ်ပါလက်ရှိရန်ကုန်တိုင်းတည်ယူပို့ဆောင်ရေးကြီးကြပ်ကူကဲမှုအာဏာပိုင်အဖွဲ့အောက်မှာ YPS ရင်လိုင်းပေါင်း100ကျော်ဟာခီးတဲ့တင်ရင်6500ကျော်နဲ့နေစဉ်ပြည့်စွက်နေပြီးရန်ကုန်မြို့နယ်လူထုတိတိကျကျ8000နီးပါးကိုနေစဉ်ပို့ဆောင်ပေးနေတယ်လို့အစိုးရကထုတ်ပြန်တဲ့သတင်းတွေအရသိရပါတယ် YPS ဘတ်စကားတွေအပါအဝင်တည်ယူပို့ဆောင်ရေးမှာငွေစက်ကူနဲ့သာပေးချေနေရပြီးကစနစ်နဲ့ငွေပေးချေမှုဖြစ်ပေါ်အောင်လှုပ်ဆောင်တာနဲ့ပတ်သက်လို့စံချာနေမှုတွေကိုလည်းလမ်းပန်းဆက်သွယ်ရေးဝန်ကြီးဒေါ်နီလာကျော်ကရှင်းလင်းပြောကြားခဲ့ပါတယ်။ဒီလူတွေမှာတခြားအဟုအရာမရှိသေးခင် YBS ကိုလည်းအဟုအရာပြုနေရတဲ့အချိန်မှာတက်တောင်းတက်တာစီးနိုင်ဖို့အဲ့ဒီအတွက်ကိုကျွန်တော်တို့အမြဲတမ်းမော်နီတာလုပ်ပြီးတော့ကျွန်တော်တို့အမြဲတမ်းကြည့်နေပါမယ်။နောက်တစ်ခုကလည်းဝန်ကြီးချုပ်မေးရှိသွားတယ်လို့လည်းကျွန်တော်တို့အနေနဲ့ကစနစ်ကိုတော့ဒီကစနစ်သွားဖို့မှာဒီကတ်ကိုအချိန်ယူနေရတာကဒီကစနစ်ဒီနောက်လာမှုဘတ်စကားနဲ့မကပဲနဲ့ဝါတာဘတ်စနဲ့စီစီနီးရထားမဲ့စီစီနောက်ပြီးတော့ဒီမှာတို့ဈေးဝယ်တာကစပုံရိုးရောင်းသွားမဲ့ကတ်ဖြစ်တဲ့အတွက်ဒါဟုတ်ဒီကတ်ကိုစနေတဲ့ကြမ်းနဲ့စီစဉ်ဆောင်ရွက်နေတာဖြစ်ပါတယ်။မကြာခင်လပိုင်းတွဲမှာပဲဒီ YPS လို့ခေါ်တဲ့ရန်ကုန်ဒေသဆောင်ရွက်ဆောင်ဒီဟာကိုဒီမှာတို့မကြာခင်စတင်နိုင်မှာဖြစ်ပါတယ်။